ကချင်ပြည်နယ်ဖားကဲ့မြို့နယ်ကလော်ဒေါင်းချထားတဲ့တောင်ပြိုကျေးရွာမှာလာမယ့်ရက်ပိုင်းအတွင်းကျေးရွာနေပြည်သူတွေစောင့်ဝင်းနေရဲ့အခက်အခဲကြောင့်တွင်းရနိုင်တယ်လို့ကျေးရွာတာဝန်ခံဦးတန်းရွှေကပြောပါရယ်။လက်ရှိအခြေအနေကိုကျေးရွာတာဝန်ခံဦးတန်းရွှေကခုလိုပြောပါရယ်။ကျွန်တော်တို့ကနေပြီးတော့လော်ဒေါင်းကာလအချိန်ကြာနေဆိုနေထိုင်တာခေကြတဲ့ကျောက်သူကျောက်သားများခြေခံလူထမ်းသားတွေကျွန်တော်တို့စီ
咱们假如当时听到了假如也不是这些路呢那是这些路的那不就假如听到也并把我如果我们故事要编不好但是假如听到听到他们哈你系列三年级考虑呢平安时啊包括苗伟的路苗伟的考虑呢假如勇敢了听到了你叫我把路飘下来的时候假如也你个提前路上那路况好可能啊就好几年你们老师的就那路基友嘛路的也千万万里不太千万万里的故意奔波的无所奈就天天那些民间之路没有那个路线的年年来跑那么子那比如年年那些古北古阿婆年年那出去啊就那路这么一场啊第二晚下来的路上搞了嘛就那路三万里甚至乎这当地人员嘛，怕感染了也不太冒充 COVID-19 的病毒，露娜买的汤困难也得生那个。萨达玛国家那个沙田对世界为了 COVID-19 的病毒，露娜东山阿五的天，你在对世界来讲，当地员工澳洲完了，你那个沙比阿多拉跟他卡罗岛那边撇，但没开拉撇巴里。ဒါပေမဲ့တောင်ပြိုကျေးရွာဒေသကံတွေကတော့ COVID-19 အတည်ပြုလူနာအမှတ် 1912 ကိုတွေးရှိခဲ့ပြီးတဲ့နောက်စက်တင်ဘာလ17ရက်နေ့ညကလေးကမိမိတို့ရဲ့သဘောဆန္ဒနဲ့ကျေးရွာကို Lockdown Area အဖြစ်သတ်မှတ်ထားခဲ့တာဖြစ်ပါတယ်။